မိုးကောင်းကင်၌တိမ်တိုက်များမင်္ဂလာပါကုလူတို့အခုကျွန်တော်တင်ဆက်ပေးမှာကတော့88မျိုးဆက်ចောင်းသားကောင်းဆောင်ကိုမြအေးရဲ့မိုးကောင်းငယ်၌တိမ်တိုင်းများဆိုတဲ့ဝတ္ထုအပိုင်း71ပဲဖြစ်ပါတယ်။နားစင်ခန်းစားအားပေးကြပါဦး။နေအောင်ကြဲကြဲကလေးကြနေသည်မိုးရွာပြီးစားမှုထင်သည်လေတစ်ချက်တိုက်လိုက်တိုင်းရင်ထဲမှာအေးကနေခံစားရသည်ဟုမိုးအောင်ထင်သည်တိမ်ညိုတိမ်မဲများကင်းစင်နေသောအပြာရောင်မိုးကောင်းကင်ကြီးတွင်တတ်တန့်ရောင်စုံထွန်းနေသည်တမနခင်းလုံးအညိုကြီးကြီးနဲ့ရွာသွန်းခဲ့သောမိုးသည်အခုတော့ဘဲစီကိုရောက်သွားမှမသိတော့မိုးရွာစဉ်တုန်းကသစ်ပင်ကြောင်နေရာတွင်ကုတ်ကက်ခိုးနေခဲ့သောငှက်ငယ်များအခုတော့ဟိုကိုင်းဒီကိုင်းကူးလျက်ဟိုပင်ဒီပင်ပြန်တန်းလျက်ရှိသည်မူကူစဝိုင်းအောက်တွင်အစင်ထာဝရဒိန်ဆိုင်ဒိန်လေးများကင်းစင်နေရင်အပြာရောင်မူကောင်းငင်ကြီးသည်တစင်နဲ့တယောင်နဲ့နှင့်ကြည့်လို့အလွန်ကောင်းမည်ဟုမူအောင်တွေးမိသို့သောအတိတ်ပဲကင်းမဲ့သောတကယ်မရှိနိုင်သောစိတ်ကူးရင်အတွေးမျိုးဖြင့်သူပျော်မွေ့နေသည်ဟုလည်းထင်မိပြန်သည်မူကောင်းငင်ကြီးတွင်ဒိန်ညိုဒိန်နီတိမ်ပြစသဖြင့်ဒိန်သားပကြီးရေးဖွဲ့ခဲ့သည်တဘာဝပကြီးကားတစ်ချက်ပင်တမဲပကြီးကားတစ်ချက်တော့မဟုတ်ရှင်သန်လှုပ်ရှားနေရသောတဘာဝ၏ပကြီးကားတစ်ချက်ပင်ဖြစ်ရ၏ဒိုပကြီးကားထဲမှတိန်သားတို့လွင့်ပြေသွားမည်တို့ပါးလျော့သွားမည်တို့ထူတဲလာမည်နောက်လုံးဝကင်းစင်သောအပြာရောင်ကောင်းငင်ကြီးဖြစ်မည်ထို့သောအကြာကြီးမဟုတ်ထာဝရမဟုတ်ဒိန်ဆိုင်ဒိန်လေးအဆိုင်ခဲအစ်များကအသွင်တံအမျိုးမျိုးဖြင့်မိုးကောင်းငင်ကြီးတွင်တည်ရှိကြအုံးမည်တဘာဝဓမ္မသည်တိမ်သားများကိုပင်အယောင်တူအစင်းတူအသွင်တံတစ်ထက်သေးကြအောင်တည်ရှိ권မပေးမိုးကောင်းငင်၌တိမ်တိုက်များရှိ၏အသွင်တံအမျိုးမျိုးဖြင့်တည်ရှိ၏မူအောင်ခံစားရင်တွေးရင်သက်ပြင်းတစ်ချက်ချလိုက်မူအောင်ဒီနေရာမှာရက်နေခဲ့သည်မှာတနိုင်ကျော်ကြာခဲ့ပြီဖြစ်သည်ကြည်တုံချတုံဖြစ်ခောက်ခောက်ခါခါစဉ်းစားသည်မှလေတနိုင်ကျော်ကြာခဲ့လိမ့်မည်။ဘာကူမှအဖြစ်မရ။မဝုံမရဲစိတ်ကမိုးအောင်ချုံနောင်ထားသည်။တကယ်ဆိုဒီနေရာသည်ချစ်သူနှုတ်ဦးချင်းတွေ့၍တွတ်တီးတွတ်တာပြောဆိုရမည်နေရာမဟုတ်။ရည်တန်လွင်လွင်တို့ဖြစ်ကြည်နူးနေရမည်နေရာလည်းမဟုတ်။လေညင်းနုနုတို့တိုက်ခတ်ထွေးဖက်မည်နေရာလည်းမဟုတ်။မိုးကုတ်ဆဝိုင်းယူငေးမောရင်ချစ်သူဤရင်ဝင်ထဲတွင်ပုံးခုမေးဆက်ကချစ်သူဤနှွေးထွေးသောအနန်းတို့ဖြင့်ငိမ့်ချမ်းနားခူရမည်နေရာလည်းမဟုတ်ချစ်သူဆိုရအောင်လေနှင်းအေဂရီသည်မိုးအောင်နှင့်လာလာမှမသက်ဆိုင်မပသက်ငါတော်တော်စိတ်ကူးရင်နေမိပါလားဟုမိုးအောင်တွေးမိသည်ထားတော့သူစိတ်ကူးရင်တယ်လို့ဖြစ်လာပြီပဲထားနှင်းအေဂရီကိုသူ့ရင်ဝင်ထဲတွင်ထွေးသိပ်၍နှွေးထွေးစွာမေးဆက်ခွင့်ပြုဖို့သူမှာအခွင့်အရေးရှိမည်လားဟုမိုးအောင်ကိုကိုကိုပြန်မေးမိသည်မဖြစ်နိုင်လုံးဝမဖြစ်နိုင်တကယ်တော့ငိုတန်းညီးတန်းနာကျင်ရေရွတ်တန်းတို့ဖြင့်ပြည့်နှက်နေသောရန်ကုန်ဆေးရုံကြီးရှိတွင်သူ၏ချစ်သူမဟုတ်သောနေအေဂရီကိုတွေ့ရလိမ့်နိုးနှင့်တနိုင်ကြောကြာရက်ဆောင်မိနေခြင်းပင်ဖြစ်၏နေအေဂရီသူ့အိမ်သို့လာပြီးပြန်သွားသည်ညကမိုးအောင်အိတ်မရနှစ်ဖူးစာတွင်ချွေးသီးလေးများတီးနေသောနေအေဂရီမျက်နှာဘေကန်ရိုက်ပုတ်ကျင်းမောင်းတဲ့ကြောင့်စိုးရိမ်ထိတ်လန့်နေသောနေအေဂရီမျက်နှာလမ်းချင်းလေးထိပ်တွင်ခြေထောက်ဆေးရင်ရှက်သွေးလွှမ်းနေသောနေအေဂရီမျက်နှာတို့မျက်နှာများကိုမိုးအောင်ဘလို့မှဖျောက်ပြစ်၍မရချိန်တိုင်းတွင်နေအေဂရီပုံရိပ်တို့သည်မိုးအောင်၏နှလုံးခုန်တံတို့ကိုရီးလေးခုစီးနေ၏နောက်နေအေဂရီ၏ခြေထောက်ဓမီတိုင်အလင်းရောင်အောက်တွင်နှင်းအေဂရီခြေဆင်းရင်ရေလောင်းပေးရင်မူအောင်ဂယုရဆိုင်ကြည့်မိသည်နှင်းအေဂရီ၏သေးသွယ်ညီညာသောခြေထောက်တို့သည်မူအောင်ကိုယဉ်ခုန်စေခဲ့သည်မိမတယောက်၏အလှသည်ချက်ဒါဟုဆိုလျင်တချို့ကရည်စရာပြောသည်ထင်မည်ခြေထောက်ကိုတန်ရှင်းသေးသွားစွာထားရှိတတ်သောမိမတို့သည်လူလဲသ
တန်ရှင်းလှပတတ်၏နင်းဧဂရီသည်လူလဲလှသည်ခြေထောက်လဲလှသည်စိတ်ရင်းစေတနာလဲလှပလိမ့်မည်ဟုသူထင်သည်နင်းဧဂရီကိုမိုးအောင်ထပ်တွေ့ခြင်းသည်နင်းဧဂရီကိုသူ့ဘဝဖြစ်စဉ်အလုံးဖွင့်ဟပြောပြလိုက်ခြင်းသည်နင်းဧဂရီရင်ခွင်ထဲတွင်ကလေးငယ်တယောက်လိုခေါင်းဖွက်ကအာပါတရာငိုကြွေးပစ်လိုက်ခြင်းသည်ကံကြမ္မာ၏တစ်ဖက်သက်ဆန်သောစီရင်ဆုံးဖြတ်မှုများကိုနင်းဧဂရီရှိတွင်တိုင်တန်းပြစ်လိုက်ခြင်းသည်နင်းဧဂရီသာသူ၏တိုင်တန်းချက်များကိုနားထောင်ပြီးကံကြမ္မာကိုသူ့ဘဝထဲရမောင်းထုတ်ပိုင်ခွင့်ရှိသောအရှင်သခင်မတစ်ယောက်ဖြစ်ရင်ဘလောက်များကောင်းလိမ့်မည်နည်းအမန်တကယ်ကမျက်မှောင်ကျော်အကူကြီးတောင်းယုံဖြင့်သူသည်နင်းဧဂရီနှင့်ထပ်မံတွေ့ဆုံနိုင်သည်မျက်မှောင်ကျော်သည်ငကူကလေးကသူ့ကိုနင်းဧဂရီနှင့်လက်တွဲပြီးဘဝကိုတည်တည်ငြိမ်ငြိမ်ဖြစ်စေခြင်းသူမူအောင်၏အခြေအနေအရရအားလုံးကိုသိပြီးသားဖြစ်သောမျက်မှောင်ကျော်ကအားလုံးဖွင့်ပြော၍အတီပေါက်စီစဉ်မိသား။ဘာအခက်ခဲတားဆီးမှမရှိနိုင်ဟုမျက်မှောင်ကျော်ထင်မှမလွဲ။အခြေအနေအမှန်တိုင်းသာဆိုရင်ဘာမှခက်ခဲစရာမရှိဟုအားလုံးကယူဆမိသားဖြစ်သည်။သို့သော။မူအောင်မချင်မရဲတွင်နေမထီထိုင်မသာဖြစ်ရသည်။တာမွေဈေးထဲတွင်လည်းမနေနိုင်။ဆိုင်ကားဂိတ်တွင်ကိုဖိုးလုံးတို့နှင့်အချိန်ဖြုံးတော်လေနင်းဧဂရီကသူ့အတွေးရရမပြောက်တမနဲ့လုံးသဲသဲမဲမဲရွာသောမိုးကလည်းသူ့ကိုနင်းဧဂရီကပို၍တတိယလွမ်းဆွစေသည်ဘလို့မှနေမရသည့်အဆုံးနင်းဧဂရီရှိနိုင်သောရန်ကုန်စေယုံကြီးဘက်သို့ထွက်လာခဲ့သည်နက်စ်ကော်ဖီမှုတ်ဒပလင်းနှင့်ပန်းသီးဆယ်လုံးဝယ်လာခဲ့သည်နင်းဧဂရီကိုတွေ့မည်ပြီးတော့သူ့ကိုအိမ်နံရရောက်လာရောက်ကြည့်ရှုကူးသားပေးခဲ့သောနှင်းဧဂရီကိုဂျေစုတင်၍ကတော့ရန်လာသည်ဟုပြောမိ။ဒါဆိုဘာပဲဖြစ်ဖြစ်နှင်းဧဂရီနှင့်အချိန်အနည်းငယ်တော့စကားလက်ဆုံပြောခွင့်ရမည်ဟုသူတွေးသည်။နှင်းဧဂရီ၏အိန္ဒြေရသောအပြုံးနှင့်ချိုးလွင်သားရသောစကားသံတို့တွင်သူခဏမျှမေးဆက်နားကိုခွင့်ရနိုင်မည်ဟုမိုးအောင်ထင်သည်။တကယ်တမ်းကျတော့ဈေးရုံကြီးအောက်သို့ရောက်နေသည်မှာတနိုင်ကျော်ကြာခဲ့ပြီ။သူအပေါ်မတက်ရဲ။နှင်းဧဂရီတာဝန်ကြသောလူနာဆောင်ရှိတွင်ခေါက်တုတ်ခေါင်းပြန်လမ်းတလားနေခဲ့သည်။ဂျူဒီကုတ်ဖြူဖြူနှင့်ဆရာဝန်မလေးများတွေ့တိုင်းနှင်းဧဂရီလားဟုအပြေးလွှားကြည့်မိသည်မှအမွန်။အပေါ်တဲ့လူနာဆောင်တွင်ယနေ့နှင်းဧဂရီတာဝန်ကြမကြဆိုရလဲသူမသိ။အပေါ်တက်၍မေးမြန်းမိတွေ့ဖို့ဆိုတာကလည်းနှင်းဧဂရီအလုတ်အားမအားဆိုတာသူမပြောတတ်။တွေ့ပြန်တော့လေသူကြောင့်နေအေဂရီစိတ်အနှောက်အယှက်ဖြစ်မှာဟုသူကြောက်သည်မူအောင်သည်ချီတုံချတုံဖြင့်ဘာကိုမှပြက်ပြက်သားသားမဆုံးဖြတ်နိုင်ပဲရက်နေမိချစ်သူ၏အိမ်ရှိကိုဖျက်ဆောင်မိတဲ့အခါတိုင်းချစ်သူကိုမမြင်မတွေ့ရတော့လေချစ်သူကိုစားချစ်သူ၏အိမ်ရိပ်လေးကယင်ကိုနှွေးထွေးစေသည်ဟုမူအောင်ကြားဘူးသည်အခုသူလဲဒီတိုင်းခံစားရတော့မည်ဟုထင်သည်မူအောင်ပြန်တော့မည်ဟုစဉ်းစားပြီးမှချီလန်းလှမ်းလိုက်ပြီးမှနောက်ပြန်လှည့်ကြည့်သည်ဇေယုံကြီးစင်ဝင်အောက်သို့နတ်စမလေးတယောက်လှမ်းသွားသည်ကိုတွေ့လိုက်ရသည်မိုးအောင်ဝမ်းသာသွားသည်ထိုနတ်စမလေးကမတ်တင်ဇေယုံတက်စဉ်ကသူတွေ့ခဲ့သောနတ်စမလေးဖြစ်သည်မိုးအောင်ဖြက်ကနေအတွေ့တစ်ခုပေါ်လာပြီးဇေယုံကြီးစင်ဝင်အောက်သို့ခတ်သွက်သွက်လှမ်းသွားလိုက်သည်ဆရာမလေးသူနာပြုဆရာမလေးကမိုးအောင်ကိုမမှတ်မိကြောင်ပြီးကြည့်သည်ဆရာမလေးဒေါက်တာနှင်းဧဂရီကဒီချိန်တာဝန်ကျလာဆရာမရှိတယ်လေအပေါ်မှာရှိမှာပေါ့ဆရာမလေးကဖြေးသည်ဒါဆိုဒီပစ္စည်းလေးတွေပေးပေးပါလားဗျာဒေါက်တာကိုကြောက်တာပါအပေါ်တက်ပြီးတွေ့ပေးလိုက်ပါလားကျမနဲ့လိုက်ခဲ့လေရတယ်ဆရာမကျွန်တော်သွားเสียရှိလို့ပါမိုးအောင်ပြာပြာတလဲလဲညင်းသည်ဆရာမလေးကဒါဖြင့်ဘယ်သူလို့ဒေါက်တာကိုပြောလိုက်ရမလဲမိုးအောင်လို့ပြောပေးပါအရင်လဲကျေးဇူးတင်ပါတယ်လို့ပြောပြပါမူအောင်ပြောပြောဆိုဆိုသူ့လက်ထဲမှာပလတ်စတစ်အိတ်ကိုနတ်စမလီယာပေးလိုက်သည်နတ်စမလီယာလှမ်းယူလိုက်သည်မူအောင်နတ်စမလီကိုကျေးဇူးတင်ကြောင်းပြောပြီးလှည့်ထွက်လာလိုက်၏စေယုံကြီးပေါ်တဲ့တန်စကားကွက်ကြားမှာနှင်းဧဂရီရက်ကြည့်နေသည်မှာတော်တော်ကြာသွားပြီဖြစ်သည်လူနာများကို round check လုပ်ပြီးကလေးကပြင်းပြင်းရှိ၍မိုးရွာပြီးစားရှုခင်းကိုမျှော်ကြည့်မိသည်
သူမရက်ကြည့်နေရင်မှမိုးအောင်ကိုတွေ့ချင်းဖြစ်သည်တကယ်ဆိုမိုးအောင်ရောက်လာပြီးဈေးရုံဝင်ပေါက်အုတ်ခုံပေါ်တွင်ထိုင်နေကြတဲ့ကသူမတွေ့သည်ပြီးတော့ပလတ်စတစ်အိတ်တလုံးကိုလက်မကမ်းရင်ဟိုလျှောက်လိုက်ဒီလျှောက်လိုက်ထိုင်လိုက်မတ်တက်ရက်လိုက်နဲ့ကနာမငြိမ်ဖြစ်နေသောမိုးအောင်ကိုသူမစိတ်ဝင်စားကြည့်နေမိသည်ဒီလူဈေးရုံဘာလာလောက်တာဘသူ့ကိုလာတွေ့တာလဲသူမမတွေ့တဲ့မိုးအောင်ပုံစံကလူနာလာမေးသလိုလည်းမဟုတ်ဈေးရုံရှိမှတဝဲလေလေဒီလူဘာတွေလျှောက်လုပ်နေရလဲနင်းအေဂရီလှမ်းကြည့်ရင်အတွေးခတ်နေသည်ဒေါက်တာလူနာကိုဒီဈေးတွေအွန်လိုက်မယ်နော်နက်စမာလီတယောက်နင်းအေဂရီအနားသို့လာရက်ပြီးမေးသည်နင်းအေဂရီတန်စကားခွက်ချားမှမိုးအောင်ကိုလှမ်းကြည့်နေသည်သတိမထားမီဒေါက်တာရှင်နက်စမာလီကိုကြည့်ပြီးနင်းအေဂရီမလုံမလဲဖြစ်သွားသည်ပြောမမကျမငေးနေမိလို့မကြားလိုက်ဘူးနင်းအေဂရီရှကူးရှကန်းဖြစ်ပြီးပြောသည်ဒေါက်တာဟိုလူနာကိုဒရစ်ချက်ရင်ဒီဆေးတွေပါအွန်လိုက်ရမလားလို့နက်စမာလီကလူနာကိုအွန်ရမည်ဆေးစင်းစာရွက်ကိုပြရင်ပြောသည်နင်းအေဂရီယူပြီးဂယုတစိုက်ကြည့်လိုက်သည်ဟုတ်တယ်မမဒါတွေအားလုံးအွန်ရမှာပဲနင်းအေဂရီလက်မှတ်ထိုးပေးလိုက်ရင်ပြောသည်နက်စမာလီလှဲ့ထွက်သွားသည်ချက်ချင်းဆိုသလိုနင်းအေဂရီဆေးရုံတန်စကားခွက်ကြားမှအပြင်ကိုလှမ်းကြည့်လိုက်သည်မိုးအောင်ကဆေးရုံဝင်ပေါက်အုတ်ခုံပေါ်တွင်ထိုင်နေပြန်သည်ပြီးတော့ဆေးရုံဘုံမော့ကြည့်သည်သူ့ပုံစံကတခုခုကိုရှာနေသလိုနင်းအေဂရီကြည့်နေလိုက်သည်မိုးအောင်မတက်ရက်လိုက်သည်နင်းအေဂရီဂျူဒီကုတ်အိတ်ကတ်တွင်ထည့်ထားသောဖုန်းမှအသံမြည်လာသည်မိုးအောင်ဆေးရုံဘုံလှမ်းကြည့်ပြန်သည်နင်းအေဂရီဖုန်းတော်တော်နဲ့မကင်မိဖုန်းတန်ကလည်းမရက်မိုးအောင်လှဲ့ထွက်မလို့လှုပ်ပြီးမှဆေးရုံကြီးစင်ဝင်အောက်သို့ခတ်တုတ်တုတ်လျှောက်သွားသည်ကိုသူမတွေ့လိုက်ရသည်နေဂရီစက်တိုက်မြည်နေသောဖုန်းကိုကင်လိုက်သည်ဖုန်းနံပါတ်ကခင်မေဦးဤဖုန်းအေဂရီနေတလောက်ကြာပြီဘာဖြစ်လို့ဖုန်းမကင်တာလဲငါနေများခွဲစိတ်ကန်းဝင်နေလားလို့တဖက်မှခင်မေဦးကပြောသည်မဟုတ်ပါဘူးငါခွဲစိတ်ကန်းဝင်နေရင်ဖုန်းပိတ်ထားမှာပေါ့အေးလီငါသိလို့ဖုန်းမချပဲဆက်ခေါ်နေတာဘာဖြစ်လို့ချက်ချင်းဖုန်းမကင်တာလဲဘာမှမဖြစ်ပါဘူးပြောမေဦးနေအေဂရီဒီခင်မေဦးကိုဖုန်းဖြင့်စကားပြောရင်အပြင်ဘက်ကိုလှမ်းကြည့်သည်မိုးအောင်မမြင်ရဇင်ဝင်အောက်မှမိုးအောင်ထွက်မလာသည်နေုံကမေးစရာရှိလို့ဖုန်းဆက်လိုက်တာအေဂရီနေအေဂရီနားထောင်နေသည်အေဂရီနေငါ့ကိုမညာနဲ့နော်ခင်မေဦးဆက်ပြောသည်အစ်မမညာပါဘူးနေအေဂရီပြောတာပြောနေရသည်သူစိတ်ရောမျက်လုံးများပါတန်စကားခွက်ချားမှအပြင်ကိုသာကြည့်နေမိသည်နေ့ကိုမောင်ကကိုမိုးအောင်လိုက်ကြည့်ပေးဖို့သူ့အိမ်အထိခေါ်သွားတယ်ဆိုခင်မေဦးအတန်တိတ်သွားသည်တော်တော်ကြာမှနေဘာဖြစ်လို့လိုက်သွားတာလဲဟာအဲ့ဒီလူနဲ့မပတ်သက်စမ်းပါနဲ့အေဂရီခင်မေဦးညှိတွားအပြစ်တင်သည်နေအေဂရီချက်ချင်းပြန်မဖြေသေးပဲအပြင်ကိုလှမ်းကြည့်သည်ဆေးရုံစင်ဝင်အောင်မှမိုးအောင်ပြန်ထွက်လာသည်ကိုတွေ့ရ၏မိုးအောင်လက်ထဲတွင်စောစောကရှိနေသောပလတ်စတစ်အိမ်မရှိတော့ငါးဆရာဝန် तू ကလူနာတိပြင်ဘာပတ်သက်ရမှာလဲမေဦးဆေးရုံဝင်တွင်မှထွက်သွားသောမိုးအောင်ကိုလှမ်းကြည့်ရင်နင်းအေဂရီပြောလိုက်၏လူနာဆိုလဲဆေးရုံကိုလာခိုင်းလိုက်ပေါ့ငါယောက်ျားကပို့တာပါအခုတော့သူ့ရက်ွက်ထဲဒီနင်းကလိုက်သွားကြည့်ရတယ်လို့ငါဖြစ်အံ့အားသင့်လို့မဆုံးခင်မေဦးဆက်ပြောသည်သူမပဲနင်းကလေငါ့ကိုဘာမှမပြောပြဘူးနော်နင်းနဲ့ငါမတွေ့မိလို့ပါတွေ့ရင်ပြောပြမှာပေါ့ပြီးတော့ဘာမှလည်းထူးဆန်းတဲ့ကိစ္စမဟုတ်ဘူးလေနင်းအေဂရီဖြည်းဖြည်းပြန်ပြောသည်နင်းရတာမထူးဆန်းဘူးလုံနေငါယောက်ျားမနေ့ရက်မှဘာစိတ်ပေါက်လို့လဲမသိဘူးငါ့ကိုဖွင့်ပြောတယ်လေရှုံးရှုံးဝေးလို့နင်းကိုမိုးအောင်ကခြေတော့ဆေးဖို့ရေလောင်းပေးတာတဲ့သူကအဲ့ဒီတော့ကနင်တို့ပုံစံတွေကတကယ်ကို romantic ဇက်ကွက်တစ်ခွက်ကိုကြည့်ရတယ်လို့ပဲတဲ့ခင်မေဦးစကားကြောင့်နင်းအေဂရီရှက်တယ်လို့ဖြစ်သွားသည်နက်စမာတယောက်ကနင်းအေဂရီအနားသို့ရောက်လာသည်နင်းအေဂရီမလုံမလဲဖြစ်သွားပြီးနက်စမာလေးကိုကြည့်လိုက်သည်နင်းအေဂရီဖုန်းပြောနေမှန်းသိ၍ဘာမှမပြောဘဲရက်ဆောင်နေသည်သူ့လက်ထဲတွင်စောစောကဆေးရုံအောက်တွင်မိုးအောင်ကင်ဆွဲထားသောပလတ်စတစ်အိတ်ငါနင့်ကိုစိုးရိမ်လို့ပြောနေတာနော်အေဂရီနင်ငါ့ကိုတမျိုးမထင်နဲ့အဲဒီလူကလူညွန့်ခူးစားတဲ့လူကောင်းမဟုတ်ဘူး
မေဘူးနင်ဘာတွေရှောက်ပြောနေတာလဲငါနဲ့ဘာမှမပတ်သက်ဘူးနင်ရေဂရီခင်မေဦးကိုပြောလိုက်သည်အေးပါမပတ်သက်ရင်ပြီးတာပဲထားပါတော့ငါနင်းနဲ့တွေ့မှပြောတော့မယ်ဒီကြားထဲဒီလူအကြောင်းမောင်းကိုမရရအောင်ငါမေးထားမယ်ငါစိတ်ဝင်စားဦးမေဦးပူပြီးစိတ်ဝင်စားအောင်ငါတာမွေဈေးသွားပြီးဒီလူအကြောင်းအကုန်ဆုံးစမ်းပြီးနင်းကိုပြောပြမယ်ဒါမှဖြစ်မှာခင်မေဦးကိုနင်းအေဂရီမတားတားရွေလေရမည်မဟုတ်နင်းဟာရှားလို့ဟုံးလို့မလို့လားနင်းအေဂရီရွှွန်းနောက်နောက်ပြောလိုက်သည်ဟုံးလားမဟုံးလားမသိဘူးငါနင်းကိုစိတ်ပူတယ်နင်းစိတ်မှာထပ်ပြီးဒဏ်ရာမရစေချင်ဘူးအေဂရီခင်မေဦးတကယ်ကိုစိတ်ပူပြီးပြောနေသည်ကိုနင်းအေဂရီနားလေလိုက်သည်အေးပါဟာငါနားလေပါတယ်မေဦးငါနင်းစီလာခဲ့ပါဦးမယ်အခုငါလူနာကြည့်စရာရှိလို့ဖုန်းချလိုက်တော့မယ်နော်နင်းအေဂရီစကားဖြတ်လိုက်သည်ခင်မေဦးကိုနှုတ်ဆက်ပြီးဖုန်းချလိုက်သည်ပြီးတော့သူမအနားတွင်ရက်နေသောနတ်စမလေးကိုကြည့်လိုက်သည်ဒေါက်တာအောက်ကလူတစ်ယောက်ကဒေါက်တာကိုပေးပေးပါဆိုလို့ကျမယူခဲ့တာနတ်စမလေးကပြောသည်ဘာလို့လဲဘယ်လူနာရှင်လဲနေအေဂရီကမေးလိုက်သည်ပလတ်စတစ်အိတ်ကိုမြင်ကလေးကမိုးအောင်မှန်သူမတီးပြီးဖြစ်သည်မပြောတတ်ဘူးဒေါက်တာအဲ့ဒီလူကတုတ်သီးတုတ်ပြန်နဲ့မိုးအောင်လို့သူ့နာမည်ကိုပြောသွားတာပဲဒေါက်တာကိုအရင်ကျေးဇူးတင်လို့ကြော့တာပါဆိုပြီးပေးခိုင်းလိုက်တာနေဂရီပလတ်စတစ်အိတ်ကိုယူကြည့်လိုက်သည်ပန်းသီးဆယ်လုံးနဲ့နက်စ်ကော်ဖီဒပလင်းနေဂရီပလတ်စတစ်အိတ်ကိုနက်စမလေးထံပြန်ပေးလိုက်ရင်ဆီယာမတို့ပဲဝေးစားလိုက်တော့ပြောပြီးနားနေကမ်းဘတ်သို့ထွက်လာခဲ့လိုက်၏နက်စမလေးကပလတ်စတစ်အိတ်ကိုခံရင်နေအေဂရီကိုကြောင်ရက်ပြီးကြည့်ကြံနေခဲ့သည်နေဂရီနာနေကန်စပွဲပေါ်သို့နှကြက်ကိုပြစ်တင်လိုက်ပြီးသက်ပြင်းဖွားဖွားတစ်ချက်ချလိုက်သည်ခက်ရရပြုံးလိုက်သည်မိုးအောင်ကသူမကိုကြော့တာတဲ့ရည်စရာကောင်းလိုက်တာဒါသူမကိုခြေကြွကပေးခြင်းတမျိုးသူမကတော့မျက်မှောင်ကျော်အာနာလိုတစ်ချောင်းမိုးအောင်ပုံစံအောင်ကြည့်ပြီးဂယုဏတက်မိ၍တစ်ချောင်းခင်မေဦးပြောစကားများဟုပင်နားမဝင်ပဲမိုးအောင်ကိုလိုအပ်ရင်မက်ဒီကယ်ချက်ကပ်လုပ်ဖို့ကူညီမယ်ဟုပြောခဲ့သည်မိုးအောင်ရှိရာစီသို့လိုက်၍ကြည့်ပေးခဲ့သည်ဟိုရောက်တော့လေမိုးအောင်ကတကယ့်ဒိတ်ဒိတ်ကျဲဆေးရုံမှာမှဆေးစစ်ထားသောဆေးမှတ်တမ်းများကိုသူမှထုတ်ပြခဲ့သည်အခုလေလူကိုယ်တိုင်းတောင်ဆေးရုံပေါ်သို့တက်မလာပဲလူဂျုံနဲ့သူမကိုကတော့လိုက်သည်နေအေဂရီစဉ်းစားပြီးဒီမိုးအောင်ဆိုတဲ့လူပညာနည်းနည်းတော့ပေးရမယ်ဟုဆုံးဖြတ်လိုက်သည်ပြီးတော့ဖုန်းကိုကင်ပြီးမျက်မှောင်ကျော်သည်လှမ်းဆက်လိုက်သည်ကိုမျက်မှောင်ကျော်ကျမကိုမိုးအောင်နဲ့တွေ့ချင်လို့ဗျာမိုးအောင်နေမကောင်းဖြစ်နေလို့လားမြင့်မောင်ကျော်အလန်တကြားမေးသည်မဟုတ်ပါဘူးကျမကိုမိုးအောင်နဲ့စကားနည်းနည်းပြောချင်လို့ပါကိုမြင့်မောင်ကျော်စီစဉ်ပေးနိုင်မလားဟာရပါတယ်အေဂရီဘရော့တွေ့ချင်လေဒီနေ့ညနေ၄နာရီလောက် Orange ကကော်ဖီရှော့ကိုကျမလာခဲ့မယ်လို့ကိုမိုးအောင်ပြောပေးပါစိတ်ချအေဂရီအခုချက်ချင်းမိုးအောင်ရအောင်ရှာပြီးပြောပေးမယ်မြင့်မောင်ကျော်အားတက်တယ်ပြောသည်နေအေဂရီဖုန်းချလိုက်သည်နိုင်ယူကြည့်တော့နေလေ2နိုင်ထိုးပြီကောင်းသည်နောက်ထပ်2နိုင်ကျော်အတွင်းတော့ဒီမိုးအောင်ဆိုတဲ့လူသူ့ကိုသူမဘာကြောင့်တွေးကျင်တယ်လဲဆိုတာအုံနှောက်ချောင်းအောင်စဉ်းစားပြီးတော့နေအေဂရီသူ့အတွင်းနဲ့သူကြေနပ်ပြီးပြုံးလိုက်၏ဟုတ်ကဲ့ပါ88မျိုးဆက်ចောင်းသားកောင်းဆောင်គូមញាអេရဲ့មូកောင်းកែណៃតេងតៃញាဆိုတဲ့វត្ថុអបိုင်း71គូអ៊ីនីយ៉ាម៉ានេតិតានគွင့်ပြုပါណောင်လာမဲ့អបိုင်းនេះគូសិលិះសောင်းញោយင်ណាសិនកែចាទゥញាអាឡុំមេសេចឈីចានគូមាတွေ့លុអេស៊ីតានលូយ៉ាပြည့်ចាបាស៊ីចំណွေលင်းហាន់ပါអាឡុំជេស៊ូទិនម៉ាទេ